မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဩဂတ်စ်လ29ရက်အင်္ဂါနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျမတော်ရွှေနွယ်ပါဒီကနေ့မနက်နာဆင်ကြမယ့်သတင်းတွေကတော့ပသိမ်မြို့မှာစစ်မှုထမ်းမှုပေါ်တာဆွဲမယ်လို့သတင်းထွက်ပေါ်နေတဲ့အကြောင်းနဲ့အတူရန်ကုန်ပါဝင်ဒေသ၅ခုမှာမိုးစက်ကောင်းနိုင်ပြီးစစ်တောင်းနဲ့တန်လွင်မြေဆွေရင်မအထက်မြင့်တက်မယ့်သတင်းအပါအဝင်နောက်ဆုံးရပြည်ရင်သတင်းတွေကိုနာဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်ရင်သတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါအပြင်အပတ်စဉ်အစီအစဉ်ပတ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်သတင်းတွေကိုတင်ဆက်ပေးမှာပါရှင်။နောက်ဆုံးရပြည်ရင်သတင်းတွေကိုနားဆင်ကြပါမယ်။ပသိမ်မြို့မှာဩဂတ်စ်လ26ရက်နေ့ညပိုင်းမှာစစ်ကောင်စီတပ်နဲ့ရဲပူးပေါင်းတပ်ဖွဲ့တွေကလူငယ်တွေကိုပေါ်တာဆွဲမှာဖြစ်တယ်လို့ ERI တိုင်းစစ်ကောင်စီရုံးနဲ့နှိစက်သူတွေထံကသိရပါဗျ။ပသိမ်မြို့မှာစစ်မှုထမ်းမှုဆင့်ကော်ခံရသူတွေထွက်ပြေးနေတာကြောင့်တမတ်လူရေမပြည့်မီတဲ့အတွက်ဩဂတ်စ်လ26ရက်နေ့ညပိုင်းမှာပေါ်တာဆွဲမယ်လို့စစ်ကောင်စီကညွှန်ကြားထားတာဖြစ်တယ်လို့စစ်ကောင်စီနဲ့နှိစက်သူတို့ကပြောပါရယ်စစ်မှုထပထမအတုပ်ဒုတိယအတုပ်နဲ့တတိယအတုပ်တို့အတွက်လူစုဆောင်ရမှာတမတ်ထားတဲ့လူရေမပြည့်မီခဲ့ကြောင်း ERA တိုင်းစစ်ကောင်စီအရာရှိတို့ကပြောတယ်လို့ဆိုပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတွေကလမ်းဆောင်လမ်းကွာတွေမှာပိတ်ဆို့စစ်ဆေးမှုတွေပြုလုပ်ပြီးအကြောင်းမျိုးမျိုးပြဖမ်းဆီးကပြန်မလွတ်တော့ပဲစစ်မှုထမှုအာဓမစုဆောင်နိုင်တယ်လို့လည်းပြောပါရယ်ပြည်ကရေရပိုင်းအတွက်ကပသိမ်မြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲတွေပိတ်ဆို့စစ်ဆေးမှုတွေပြုလုပ်ပြီးပေါ်တာဆွဲတယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့တယ်လို့လည်းဒေသခံလူငယ်တို့ကပြောပါရယ်စစ်ကောင်စီကအမျိုးသားတွေကိုအကြောင်းမျိုးမျိုးပြဖမ်းဆီးကအာဓမစစ်မှုထမ်းခိုင်းတဲ့ဖြစ်ရပ်တွေ ARD တိုင်းနဲ့ဘုကိုတိုင်းမှာရှိနေတယ်လို့မြစီမကစုံစမ်းသိရှိထားပါရယ်စစ်မှုထမ်းမှုဆင်းရဲပါသူတွေကိုအိမ်မော်တွေအထိတပ်ဖမ်းသွားတဲ့ဖြစ်စဉ်တခုလည်းအယာရီတိုင်းအတုံးမြို့မှာဩဂတ်စ်လ20ရက်နေ့ညကဖြစ်ပွားခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။မြန်မာနိုင်ငံမှာရှိတဲ့အရဲရောက်ပြီးသူအမျိုးသားအမျိုးသမီးတိုင်းစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်မှုထမ်းမှုအတွက်တင်နန်းသာခေါ်ယူမှုကို2024ခုနှစ်ဧပြီလတကြံကာလအပြင်မှာဆောင်ရွက်မှာဖြစ်ပြီးတင်နန်းပတ်စင်တစ်ခုကိုအင်အား 9,000 လုံးနဲ့တစ်နှစ်ကိုအင်အား 6,000 လုံးခေါ်ယူဖို့အစီအစဉ်ထားတယ်လို့စစ်ကောင်စီကထုတ်ပြန်ထားခဲ့ပါတယ်။စစ်မှုထမ်းဥရေထွက်ပေါ်လာပြီးတဲ့နောက်ပိုင်းစစ်ကောင်စီလက်ထက်ကလွတ်မြောက်ဖို့အတွက်လူငယ်တွေနီးလန်းမျိုးစုံနဲ့ထွက်ပြေးကြပြီးတော်လည်ရေးတပ်ဖွဲ့တွေကိုဝင်ရောက်လာတဲ့လူငယ်တွေလည်းရှိသလိုပြည်ပကိုထွက်ပြေးတိမ်းရှောင်နေတဲ့လူငယ်တွေလည်းအများအပြားရှိနေပါတယ်။လက်ရှိမှာတော့ ERI တိုင်းကအသက်16နှစ်ကနေ35နှစ်အတွင်းအမျိုးသားဥယျာဉ်ထောင်ကျေကစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေနဲ့စစ်သားစုဆောင်ခံရပြီးစစ်တင်တန်းတက်တာရှေ့တန်းထွက်တာတွေလုပ်နေရတယ်လို့တော်လိုင်းတပ်ဖွဲ့တွေရဲ့ပြောပြချက်အရသိရပါပါတယ်ရှင်မန္တလေးတိုင်းပြည်လွင်ခရိုင်အတွင်းမှာရှိတဲ့သပိတ်ကျင်းမြို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ပြီဖြစ်ပြီးလက်နက်ခဲယံတွေအများပြားသိမ်းဆည်းနိုင်ခဲ့တယ်လို့မြို့သားညညရဲ့အဆိုအရ NUG ကာကွယ်ရေးဝန်ကြီးဌာနအမှတ်တပ်စစ်ဒေသကဩဂတ်စ်လ26ရက်နေ့မနက်မှာထုတ်ပြန်ပါတယ်တပိတ်ချင်းမြို့ကိုဩဂတ်စ်လ18ရက်နေ့ကစပြီးစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ဩဂတ်စ်လ25ရက်နေ့မနက်ပိုင်းမှာတမျိုးလုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဘက်ကဒုဗိုလ်မှူးကြီးစိုးမင်းသူကိုဖမ်းဆီးရမိပြီးလက်နက်မျိုးစုံ68လက်ကြည်မျိုးစုံနဲ့စစ်သုံးပစ္စည်းတွေကိုသိမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တယ်လို့အသိပေးထားပြီးစစ်ကောင်စီတပ်ဖွဲ့ဘက်ကထိခိုက်သေဆုံးမှုနဲ့ပတ်သက်လို့အသေးစိတ်ဖော်ပြထားတာမရှိသေးပါဘူး။တပိတ်ချင်းမြို့မှာစစ်အခြေခံလက်ကျင်းရေးတပ်ရင်းစခတာနှင့်အပါအဝင်စစ်ကောင်စီတပ်ရင်း၃ခုရဲပြူစောထိပ်ပူပေါင်းအင်အား130လောက်ရှိတဲ့စခန်းတွေကိုပြုံးလွင်ခရိုင်ကုတ်ကဲရေးရုံကုတ်ကဲမှုနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာလို့သိရပါဗျ။တိုက်ပွဲတွေဖြစ်ပွားနေစဉ်အတွင်းမှာစစ်ကောင်စီဘက်ကဂျက်တိုက်လေယာဉ်နဲ့ပုံသီး80ကျော်၊
ဝိုင်းတောနဲ့ပုံတီ150ကျော်ကျဲချတိုက်ခိုက်ခဲ့ပြီး MI35 နှစ်စီးနဲ့လေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့အမှတ်တပ်စစ်ဒေသကသတင်းထုတ်ပြန်ထားပါတယ်။မန္တလေးတိုင်းမှာစင်ကူမိုးကုံနဲ့တကောင်းမြို့တွေကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူထားနိုင်ပါတယ်ရှင်။ရန်ကုန်ပါဝင်တိုင်းနဲ့ပြည်နယ်၅ခုမှာလာမယ့်ရက်နေ့ငယ်အတွင်မိုးကောင်းလာနိုင်ပြီးပဲခူးတိုင်းနဲ့ကရင်ပြည်နယ်မှာစစ်တောင်းမြင့်တဲ့တန်လွင်မြေကြီးစိုးရိမ်မှအထက်မြင့်တက်နေတယ်လို့စစ်ကောင်စီလာအောက်ကမိုးလေဝသနဲ့ဇလဗီဒါညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။မိုးဇလရဲ့ဩဂတ်လ26ရက်နေ့မနက်9နာရီချိန်ထုတ်ပြန်ချက်မှာရန်ကုန်တိုင်း၊ပဲခူးတိုင်း၊အေရီတိုင်း၊တနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်တို့မှာနောက်နေ့ရက်အတွင်မိုးပေါ်လာနိုင်ကြောင်းသတိပေးထားပါတယ်။ဒါအပြင်စစ်တောင်းမြေကြီးကပဲခူးတိုင်းတောင်ငူမြို့နယ်မတောင်မြို့တန်လွင်မြေကြီးကကရင်ပြည်နယ်ဖမ်းမြို့မှာစိုးရိမ်ရင်မဲ့အထက်မြင့်တက်နေရလို့သတိပေးထားပါဗျ။စစ်တောင်းမြေကြီးနဲ့တန်လွင်မြေကြီးကစိုးရိမ်ရင်မဲ့အထက်မှာဆက်လက်တည်ရှိနိုင်ကြောင်းမိုးစလကသတိပေးထားပါဗျ။လက်တလုံးမှာတော့ရေကြီးနှမြုံမှုမကြုံတွေ့ရသေးပေမဲ့မိုးပိုကောင်းလာပါကဩဂတ်လ3ရက်နေ့ကလိုပဲတကြောပြန်ရေပေးကြုံတွေ့နိုင်ရတယ်လို့ဒေသခံတွေကပြောပါဗျ။ပြီးခဲ့တဲ့ဇူလိုင်လကုန်နဲ့ဩဂတ်လ3ရက်ကကချင်ပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းနဲ့အေရီတိုင်းတို့မှာရေပေးကြုံတွေ့ခဲ့ကြပါဗျ။အဲ့ဒီရေပေးမှာလူ40ထပ်မံနေသေဆုံးခဲ့တယ်လို့လူမှုကွန်ရက်အဖွဲ့ရထံကသိရပါတယ်။အခုရက်ပိုင်းမှာလည်းနေပြည်တော်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာကွက်မိုးကြီးခဲ့ပါတယ်။နေပြည်တော်မှာဩဂတ်လ25ရက်နေ့ကမိုးကြီးပြီးမြို့နယ်တချို့ရေကြီးနှင်းမြုံမှုကြုံတွေ့ခဲ့ရပါတယ်။ပြီးခဲ့တဲ့ရက်နေ့ကလည်းရှမ်းပြည်နယ်အရှေ့ပိုင်းတာချီလိုက်မြို့မှာမိုးကောင်းပြီးမြို့ပေါ်ရက်ကွက်တချို့ရေနှင်းမြုပ်ခဲ့ရပါတယ်။ရန်ကုန်နဲ့ AR တိုင်းအပါအဝင်မြို့ဝကျွန်းပေါ်ဒေသတွေမှာဩဂတ်လ20ရက်နေ့နောက်ပိုင်းမှာစပြီးမိုးကောင်းခဲ့ပါတယ်။ဒီကာလတွေမှာဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရောင်ဝန်ဖြစ်ခဲ့ပါတယ်။အဲဒီလေပြင်းအားနဲ့ရောင်ဝန်ကဘင်္ဂလားဒေ့ရှ်နိုင်ငံနဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကုန်းတွင်းမှအထိဝင်ရောက်ပြီးအပြော့ပြဲ့ပြဲ့သွားပြီးလို့မိုးစလကသတင်းထုတ်ပြန်ထားပါတယ်။ဩဂတ်လကုန်ပိုင်းကာလတွေမှာအိန္ဒိယသမုဒ္ဒရာမြောက်ဘက်ကျန်းအာရေဗျာပင်လယ်နဲ့ဘင်္ဂလားပင်လယ်အော်ရုံမှာလေပြင်းအားနဲ့ရောင်ဝန်နဲ့မုန်တိုင်းတွေဖြစ်ပေါ်နိုင်ကမြန်မာနိုင်ငံတွင်းမိုးပေါ်များလာနိုင်ပြီးဒုတိယရေကြီးကာလအစပြုလာနိုင်တဲ့အတွက်ရေပေးသတိပြုကြဖို့မိုးလေဝသအရေးလေ့လာသူဦးဝင်းနိုင်ကကြိုတင်သတိပေးထားပါတယ်ရှင်ပြည်သူ့လုံခြုံရေးနဲ့ပတ်သက်ပြီးရက်ကွက်ကြေးရွာတွေနဲ့လမ်းတွေအလိုက်လုံခြုံရေးစနစ်တွေတိဆောက်ကဆောင်ရွက်ဖို့စစ်ကောင်စီခေါင်းဆောင်ပူချုပ်မှုကြီးမေအောင်လှိုင်ကဩဂတ်လ25ရက်ကမန္တလေးမှာလုပ်တဲ့ဒေသဖွံ့ဖြိုးရေးဆိုင်ရာဆွေးနွေးပွဲမှာပြောကြားခဲ့တယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့ကြေမုံသတင်းစာမှာဖော်ပြပါရယ်လက်ရှိမှာလုံခြုံရေးပိုင်းဆောင်ရာတွေနီလန်းမျိုးစုံနဲ့ထိခိုက်တာကြောင့်ဒေသအလိုက်ထိခိုက်မှုတွေဖြစ်ပေါ်နေကြောင်းစစ်ကောင်ဆောင်ကပြောပါရယ်ဒါကြောင့်ရက်ကွက်ကြေးရွာနဲ့လမ်းတွေအလိုက်လုံခြုံရေးစနစ်တွေတိဆောက်ဆောင်ရွက်မယ်ဆိုပါကမြန်မာဒေသလုံခြုံရေးအတွက်များစွာအကျိုးရှိထိရောက်စေမှာဖြစ်ပြီးလုံခြုံရေးလုပ်ငန်းတွေနဲ့ပတ်သက်လို့အပြန်ပြန်လှန်လှန်စစ်ဆေးနေဖို့လိုအပ်မယ်လို့လည်းစကောင်းဆောင်ကဆိုပါတယ်။ဒါအပြင်လုံခြုံရေးထိခိုက်မှုတွေဟာမဲမတမာမှုကြောင့်အရေးပေါ်အခြေအနေဖြစ်ပေါ်တာကိုနိုင်ငံရေးနည်းလမ်းအရဖြေရှင်းတာမဟုတ်ပဲလက်နက်ကင်အကြမ်းဖက်နည်းလမ်းနဲ့ဖြေရှင်းဖို့လှုံ့ဆော်လာတာတွေကြောင့်ဖြစ်ကြောင်းလည်းစကောင်းဆောင်ကအပြစ်တင်ပါတယ်။လက်ရှိမှာတော့စကောင်းစီအနေနဲ့လာမယ့်အောက်တိုဘာလမှာလူဦးရေနဲ့အိမ်အကြောင်းအရာတကောင်စီရင်စတန်ကောက်ယူမှဖြစ်ပြီးဒီကောက်ယူမှုရလက်တွေကြီးညာပြီးချိန်မှာတော့မဲစရင်ပြုစုပြီးရွေးကောက်ပွဲကိုဆက်လက်ဆောင်ရွက်သွားမယ်လို့လည်းသူကပြောပါရယ်။ဒါကြောင့်ပြည်သူပါတဲ့လုံခြုံရေးစနစ်ကိုဆောင်ရွက်သွားရမှဖြစ်ပြီးဒီစနစ်မှာပြည်သူတွေပါဝင်မှာကတည်ငြိမ်အေးချမ်းမှုနဲ့တရားဥပဒေစိုးမိုးမှုကောင်းမွန်လာပြီးပါတီစုံဒီမိုကရေစီစနစ်ကိုအကောင့်အထည်ပေါ်ဆောင်ရွက်သွားနိုင်မှဖြစ်ကြောင်းလည်းဆိုပါရယ်။စစ်တပ်ကမဲစရင်အကြောင်းပြပြီးအာဏာသိမ်းပြီးနောက်လက်နက်ကင်ခုခံတော်လှန်မှုတွေပေါ်ပေါက်ခဲ့ပြီးလက်ရှိမှာတော့တော်လှန်ရေးအာဇာရေးဘက်ကမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေတဲ့အတွက်စစ်ကောင်စီအနေနဲ့မြို့တွေလက်လွတ်ဆုံးရှုံးရမှုနဲ့အတူစစ်အင်အားပြုံးတိမှုတွေလည်းကြုံတွေ့နေရပါတယ်။ဒီအချိန်တွေမှာစစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးပြည်သူတွေကိုစစ်မှုထမ်းခိုင်းတာစစ်မှုထမ်းဟောင်းတွေကိုပြန်လည်တာဝန်ထမ်းဆောင်ခိုင်းတာတွေလုပ်နေပြီးလက်ရှိမှာပြည်သူတွေကိုရက်ကွက်ကြေးရွာတွေမှာစစ်ကောင်စီညွှန်ကြားမှုနဲ့လုံခြုံရေးဆောင်ရွက်ဖို့ထပ်မံပြောဆိုလာတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ပြီးခဲ့တဲ့ဩဂတ်လ16ရက်နေ့ကပြည်သူလုံခြုံရေးနဲ့အစံဖက်နှိမ်နှင်းရေးဗဟိုကြီးချုပ်ကိုယ်ကံမှုအဖွဲ့ကိုဖွဲ့စည်းခဲ့ပြီးရက်ကွက်ကြေးရွာအုပ်စုအဆင့်လုံခြုံရေးအဖွဲ့တွေဖွဲ့စည်းတာနဲ့လက်နက်တပ်ဆန္ဒကိုကြီးချုပ်ကိုယ်ကဲတာတိုက်ပွဲတွေနဲ့ကန့်ညီတဲ့လက်နက်နဲ့ဆက်ပစ္စည်းတွေတပ်ဆင်ပေးတာတိုက်ပွဲဝင်နိုင်ရေးနည်းပြဟာတွေလက်ကျင့်ပေးတာတွေကိုလည်းလှုပ်သွားမယ်လို့ဆိုပါတယ်ရှင်။
အကျဉ်းထောင်တွေအတွက်မှာရှိတဲ့နိုင်ငံရေးကျင်းသားတွေကိုထောင်အာဏာပိုင်တွေကနှိမ့်ဆက်ညှဉ်းပန်းတာ၊ကျန်းမာရေးဆောင်ရှောက်မှုမရတာတွေဖြစ်ပေါ်နေပြီးအသံအနည်းအစိုးရရတဲ့အခြေအနေကိုရောက်ရှိနေတယ်လို့နိုင်ငံရေးကျင်းသားများအရေးလှုပ်ရှားနေတဲ့အဖွဲ6ဖွဲ့ကဩဂတ်လ23ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်။ပဲခူးတိုင်းတိုင်ဝချင်းထောင်မှာဩဂတ်လ19ရက်နေ့ကမြို့သမီးနိုင်ငံရေးကျင်းသူတွေရေးချိုးနေချိန်မှာရေးချိုးတဲ့နေရာကိုမြို့သားထောင်ဝင်တွေကမကြခဏဝင်ထွက်နေတဲ့အပေါ်အဆောင်မူထံတိုင်ကြားရကနေစကားများပြတဲ့နောက်လေးခွနဲ့ပြက်ခတ်ခံရက10ဦးထံရပြင်းထန်ရရှိခဲ့တယ်လို့ဆိုထားပါတယ်။အဲဒီနောက်မှာတော့ဩဂတ်လ20ရက်နေ့ညအချိန်မှာအမျိုးသားထောင်ဝင်တွေပါဝင်တဲ့အာဏာပိုင်တွေကတိုင်ဝထောင်မှာရှိတဲ့မြို့သမီးအဆောင်ကိုတနက်ရာဘာတုတ်ကျင်းဆက်စတဲ့လက်နက်အပြည့်စုံနဲ့ဝင်ရောက်သွားခဲ့တယ်လို့သိရပါတယ်။ထောင်အာဏာပိုင်ကအမျိုးသားလုံခြုံရေးဝန်ထမ်းတွေကိုအုံပြုကနိုင်ငံရေးအကျဉ်းသူတွေကိုဖိနှိပ်မှုပြုလုပ်ရုံနဲ့မကညနေချိန်တွေမှာလက်နက်တွေနဲ့အမျိုးသမီးအဆောင်တွေအတွင်ကိုဝင်ရောက်တာလုပ်နေပြီးနိုင်ငံရေးအကျဉ်းသူတွေရဲ့လုံခြုံရေးနဲ့အသက်အန္တရာယ်အတွက်များစွာစိုးရိမ်စရာဖြစ်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမျိုးသမီးနိုင်ငံရေးအကျဉ်းသူတွေကအတူတစ်ချောင်းတောင်ကန့်ကွက်မှုရှိပဲတန်နိုင်ကြမှာပြင်မိနေတဲ့တန်နိုင်ကြမှာပြင်မိနေသူတွေကိုအမျိုးသားထောင်ဝင်တွေကနှိပ်စက်တာလေးခွနဲ့ပြစ်ခတ်တာတွေကိုရှုံချတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အလားတူပဲကြမ်းမြောထောင်ကအမျိုးသမီးနိုင်ငံရေးအကျဉ်းသူ40ကိုတာယူထောင်ကိုပြောင်းရွှေ့မှုမှာငွေရည်စေဝါနဲ့တရားမဝင်ပစ္စည်းတွေတွေ့ရှိတယ်လို့ဆိုကထောင်အာဏာပိုင်တွေကအမျိုးသမီးဆောင်ကိုတနက်ပြစ်ပေါက်တာရိုက်နှက်တာလေးခွားတွေအုတ်ခဲတွေနဲ့ပြစ်ခတ်ခဲ့တာကြောင့်နိုင်ငံရေးကျင်းသားတွေကဒဏ်ရာရရှိခဲ့ပြီးစေကူသားခွင့်မရဘဲတိုက်ပိတ်ခံထားတယ်လို့လည်းဆိုထားပါတယ်။နိုင်ငံရေးကျင်းသားတွေပေါ်မှာပုံစံမျိုးစုံနဲ့ညှဉ်းပန်းနှိပ်စက်မှုကျူးလွန်နေသူတွေကိုစနစ်တကျမှတ်တမ်းတင်ဖော်ထုတ်ပြီးကျူးလွန်မှုအစဉ်အလာအပြစ်ပေးအရေးယူနိုင်တဲ့အထိကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။ညှဉ်းပန်းနှိပ်စက်ခံရတဲ့နိုင်ငံရေးကျင်းသားတွေရဲ့ပေးဆက်မှုနဲ့ဆွံ့လွတ်မှုတွေအတွက်တရားမျှတမှုရရှိဖို့အတွက်အစွမ်းကုန်ကြိုးစားသွားမှာဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP နိုင်ငံရေးကျင်းသားဟောင်းများအဖွဲ့ FPPS မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက် PPNM နိုင်ငံရေးကျင်းသူများအဖွဲ့ WOPP ထောင်ဝင်စာပို့ကြမယ်နဲ့မျိုးဥတမန်နိုင်ကျင်းကူညီအဖွဲ့တို့ကထုတ်ပြန်ကြေညာထားပါတယ်ရှင်။စကိုင်းတိုင်းကသာခရိုင်အင်းတော်မြို့ကရှယ်စခန်းကိုပြည်သူ့ကော်မတီပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူလိုက်ပြီးနေမြေရှင်းလင်းရေးဆက်လက်လှုပ်ဆောင်နေကစစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်နေတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်တင်စီကနေသိရပါတယ်။အင်းတော်မြို့မှာရဲစခန်းကိုဩဂတ်လ24ရက်ညနေမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့အဝယ်မှာရှိတဲ့ဗျူဟာကုန်းပေါ်ကိုတွားရောက်ပူးပေါင်းကြတယ်လို့သတင်းရရှိထားပါတယ်။ရဲစခန်းသိမ်းတိုက်ပွဲအတွက်မှာအချုပ်သားတချို့ကိုကယ်ထုတ်နိုင်ခဲ့တယ်လို့လည်းဆိုပါတယ်။ကယ်ထုတ်နိုင်ခဲ့တဲ့အချုပ်သားအရေအတွက်နဲ့အသေးစိတ်အခြေအနေကိုတော့မသိရသေးပါဘူး။အင်းတော်မြို့တော်မှာစစ်ကောင်စီချင်းမြန်တရင်89လောက်ခန့်တပ်ဖွဲ့တွေတပ်ဆွဲထားတဲ့ဗျူဟာကုန်းမှာအင်အား300လောက်နဲ့ဂျပန်လိုင်းကူမှလည်းစစ်ကောင်စီနဲ့ရှမ်းနေတပ်ဖွဲ့ဝင်တို့ရှိနေကြတယ်လို့သိရပါဗျ။အင်းတော်မျိုးသိန်းတိုက်ပွဲကိုဩဂတ်လ16ရက်နေ့ကစတင်ခဲ့ပြီးနဘာကြီးရွာမှာရှိတဲ့နဘာလန်းစုံစစ်ကောင်စီတပ်စခန်းကိုအဲ့ဒီနေ့မှပဲသိမ်းယူနိုင်ခဲ့ပါဗျ။ဩဂတ်လ18ရက်နေ့မှာတော့နဘာကြီးရွာအတွင်းမှာဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုထပ်မံသိမ်းပါရရှိခဲ့တယ်လို့ပြည်သူ့ကောင်ဝေးတပ်ဖွဲ့ဝင်တို့ကပြောပါဗျ။စစ်ကောင်စီတပ်ဆွဲထားတဲ့နှစ်နေရာကိုပြည်သူ့ကောင်ဝေးပူးပေါင်းတပ်ဖွဲ့တွေ PDF တွေကဆက်လက်တိုက်ခိုက်နေပြီးတော့စစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်နေတယ်လို့သတင်းရရှိပါရယ်။စစ်ကောင်စီက Jet Fighter နဲ့ရော Y-12 လေယာဉ်တွေပါပုံကျဲတိုက်ခိုက်နေတယ်လို့ဆိုပါရယ်။လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုတွေကိုတော့လက်တလုံးမှမသိရသေးပါဘူး။အင်းတော်မြို့နယ်ပြည်သူ့ကောင်ဝေးရဲ့အဖွဲ့ကိုဆက်သွယ်မေးမြန်းတဲ့အခါမှာလည်းမကြမီသတင်းထုတ်ပြန်မယ်လို့ဆိုပါရယ်။အင်းတော်မြို့နယ်အတွင်းမှာပေါင်းရတဲ့မော်လူးမြို့ကိုပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလအတွင်းမှာပဲတလရင်အင်အားစုတွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးထိန်းချုပ်ထားပါတယ်ရှင်။အင်းတော်မြို့အနီးတစ်ဝိုက်မှာရှိတဲ့ကတားပင်လယ်ဘူးနဲ့ထိကြိုင်မြို့တွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီဒေသတွေဟာမြန်မာနိုင်ငံအလဲပိုင်းစကိုင်းတိုင်းမန္တလေးတိုင်းကနေတဆင့်အထက်ပိုင်းကချင်ပြည်နယ်ကိုဆက်သွယ်တဲ့နေရာမှာကုန်းလန်းရေလန်းအရေးပါတဲ့လမ်းကြောင်းနေရာမှာတည်ရှိတဲ့အတွက်စစ်ရေးအရာအရေးပါတဲ့မြို့နယ်တွေဖြစ်ပြီးပြည်သူ့ကောင်ဝေးရဲ့တပ်ဖွဲ့ဝင်ထောင်နဲ့ချီပါဝင်တိုက်ခိုက်နေကြတယ်လို့အမျိုးသားညီညွတ်ရေးအစိုးရကောင်ဝေးဝန်ကြီးဌာနကထုတ်ဖော်ပြောကြားထားပါတယ်ရှင်။ဒီရင်သတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။နားဆင်လိုက်ရအောင်ပါရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာရက်အတန်ကြာရေကြီးရေလျှံမှုတွေဖြစ်ပွားပြီးတဲ့နောက်မြေနေပိုင်းကမြေရေတွေပြန်ကျလာပေမဲ့လူ3သိန်းလောက်ကယ်ဆယ်စခန်းတွေမှာရှိနေသေးပြီးအခုအညီတွေလိုအပ်နေတယ်လို့တဘာဝဘေးရန်ရဲ့ဆိုင်ရာအရာရှိတွေကဩဂတ်လ25ရက်နေ့မှာပြောပါရယ်။ဘင်္ဂလားဒေ့ရှ်မှာ
လူဆက်ရှက်ဦးထက်မနေတေဆုံးခဲ့ရတဲ့ရေကြီးရှံမှုတွေကကျောင်းသားတွေဦးဆောင်တဲ့တော်လိုင်းရေးအပြီးဒီလအစောပိုင်းမှာတာဝန်ယူခဲ့တဲ့အစိုးရတပ်အတွက်ထပ်တိုးဆိုင်ခေါ်မှုတွေဖြစ်လာခဲ့ပါတယ်။ကြည်ရည်လေးပူပေါင်းတပ်ဖွဲ့တွေအပါအဝင်ကယ်ဆယ်ရေးဖွဲ့တွေကနေရာရွှေ့ပြောင်းရမယ်သူတွေကိုကူညီပေးနေတယ်လို့ပိုင်ဆိုင်မှုတွေအကုန်လုံးဆုံးရှုံးသွားသူတွေကိုလည်းထောက်ပံ့နေပေးရ
ောက်လူပေါင်း 5.2 တန်းကျော်ထိခိုက်ခဲ့ရတယ်လို့ဝန်ကြီးဌာနကပြောပါတယ်။အခုကျွန်တော်တို့ရိတ်ခါတွေဖြန့်ဝေပေးဖို့အတွက်ရေကြီးတဲ့နေရာဒေသတွေမှာဆက်သွယ်ရေးလမ်းကြောင်းအဆင်ပြေအောင်ပြန်လှုပ်ဆောင်နေပါတယ်။ကူးစက်ရောဂါတွေမပြန့်ပွားအောင်လည်းလုပ်နေပါတယ်လို့အာဇံကပြောပါတယ်။လူပဲငင်းငင်းရေးဆုရှင်မိုဟာမက်ယူနုဦးဆောင်တဲ့ဂျားဖြတ်အစိုးရအဖွဲ့ဟာနိုင်ငံအခြေအနေတွေကိုအသားချဖို့စူးစမ်းနေစေဖြစ်ပြီးတာမန်ပြည်သူတွေကပဲကယ်ဆယ်ရေးလုပ်ငန်းတွေအတွက်ရန်ပုံငွေရှာဖွေနေကြပါတယ်။မြို့တော်ဒါကာနဲ့စရကောင်းစစ်ကမ်းမြို့အကြားအဝေးပြေးလမ်းတွေနဲ့ရထားလမ်းတွေလည်းပျက်စီးခဲ့ပြီးဆူဆူရွရွရေကြီးနေတဲ့ခရိုင်ဒစီသွာလာဖို့ခက်ခဲနေကစီးပွားရေးလုပ်ငန်းတွေကိုအနှောက်အယှက်ဖြစ်စေပါတယ်။လူရေတန်း190ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာမြစ်တွေရာနဲ့ချီဖြတ်တန်းစီးဆင်းနေပြီးပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းကလည်းမကြာခဏရေကြီးမှုတွေကြုံတွေ့ခဲ့ရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေရာတော်များများမှာဟိမောနာမြစ်၊ဂင်းဂါမြစ်နဲ့မြမပုတ်တရမြစ်တို့ရဲ့မြို့ဝကျွန်းတော်ဒေသတွေရှိနေတာပါ။ကမ္ဘာရာသီဥတုအန်ရည်ညွှန်းကိန်းအရဘင်္ဂလားဒေ့ရှ်ဟာတဘာဝဘေးအန္တရာယ်နဲ့ရာသီဥတုပြောင်းလဲမှုတန်ကိုအခမ်းအနားဆုံးနိုင်ငံတွေထဲမှာပါဝင်ပါတယ်။အိန္ဒိယနယ်စပ်မှာလည်းရေကြီးရေလျှံမှုတွေဖြစ်ခဲ့လို့ပျက်စီးမှုတွေဖြစ်ခဲ့ပြီးထရီပူရပြည်နယ်မှာတစ်ပတ်အတွင်းလူ24ဦးထက်မနည်းသေဆုံးခဲ့ပါတယ်။မော်ဆောင်ရနိုင်ငံကသတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းသတင်းပေးပို့ချက်ကိုနားဆင်ရမှာပါ။ပြည်ရင်းစီးပွားရေးနဲ့ပတ်သက်တဲ့သတင်းအကြောင်းအရာတချို့ကိုမြစီမဝါနော်သူမွှေကြီးကပေးပို့ထားပါတယ်ရှင်။နိုင်ငံကုလမတ်အလဲပတ် PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကိုင်းတာတွေကိုရန်ကုန်လေစိတ်မှာပြင်းပြင်းထန်ထန်စစ်ဆေးနေပြီးလေစိတ်ကနေပြန်လွှတ်တာတွေများလာတယ်လို့သိရပါတယ်။ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြဋ္ဌာန်းပြီးနောက်လူငယ်တွေပြည်ပထွက်ခွာခွင့်ကိုစစ်ကောင်စီကနှီးမျိုးစုံနဲ့တင်းကျပ်နေသလိုပြည်ပရောက်နေပြီးသားလူငယ်တွေကိုလည်းတင်းတင်းကြပ်ကြပ်စီစဉ်နေပါတယ်။မြမစစ်ကောင်စီက PV လို့ခေါ်တဲ့အလဲပတ်နိုင်ငံကူလက်မှတ်နဲ့ပြည်ပကိုထွက်ခွာမဲ့လူငယ်တွေအမျိုးသမီးတွေကိုပိတ်ပင်တင်းကျပ်တာတွေပြင်မလာရင်မိသားစုကတာဝန်ယူရတာတွေကိုလှုပ်ခိုင်းနေတယ်လို့သိရပါဗျ။အကြံဖတ်စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းကြောင်းကြေညာပြီးနောက်အသက်23နှစ်ကနေ32နှစ်အတွင်းအလုပ်အကိုင်းနိုင်ငံကူလက်မှတ်ပြည်ကြီးနဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကိုင်းခွင့်မပြုဘဲပိတ်ပင်လိုက်တာကြောင့်လူငယ်လူရွယ်တွေဟာပြည်ပနိုင်ငံတွေကိုဒီလန်အမျိုးမျိုးနဲ့ထွက်ခွာနေကြတဲ့အပေါ်အခုလိုကန့်တန့်နေတာလည်းဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြဋ္ဌာန်းတာ6လကြာပြီးနောက်စစ်မှုထမ်းအပတ်စဉ်1ကနေအပတ်စဉ်4အထိခေါ်ယူထားပြီးပြည်တွင်းမှာရက်ကွက်ကြေးရွာတွေအလိုက်အသက်18နှစ်ကနေ35နှစ်အတွင်းလူငယ်တွေကိုစစ်ကောင်စီကအတင်းအကျပ်စည်ရင်ကောက်ခံတာတွေလှုပ်ဆောင်နေပါတယ်။လူငယ်လူရွယ်တွေဟာစစ်ကောင်စီလက်အောက်မှာစစ်မှုမထမ်းလိုတာကြောင့်အိမ်နီးချင်းပြည်ပနိုင်ငံတွေစီတိန်ရှောင်တာပြည်ပကိုအလုသွားလုပ်တာတွေနဲ့ပြည်သူကာကွယ်ရေးတပ်တွေစီဝင်ရောက်တာစားတဲ့နီလန်ပေါင်းစုံနဲ့ကြိုးပမ်းလာကြပါတယ်။အသက်35နှစ်ကြာရှိအမျိုးသားတွေကိုစစ်ကောင်စီဘက်ကပြည်ပထွက်အလုပ်လုပ်ခွင့်ကန့်သက်ထားတဲ့အပြင်ပြည်တွင်းမှာရှိတဲ့လူငယ်တွေကလည်းအလဲပတ်ပညာရေးစားတဲ့ဗီဇာတွေနဲ့ပြည်ပထွက်ခွာမှုတွေများလာတာကြောင့်ပြည်ပကိုအလဲဗီဇာနဲ့ထွက်ခွာသူတွေကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်စစ်ဆေးလာတာပါ။ဒါအပြင်ပြည်ပအလုပ်ကိုင်းအေဂျင်စီတွေအနေနဲ့အလုပ်သမားစီလွတ်ထားပြီးအလုပ်သမားတွေရဲ့ကိုယ်ရေးအချက်အလက်သာမကမြန်မာနိုင်ငံကိုဝင်ငွေ25ရာခိုင်နှုန်းပြန်လည်လွှဲပို့စေရတဲ့အထူးကျမှတ်ဆောင်ရွက်နေသလိုပြည်တွင်းအလုပ်သမားတွေကိုပြည်ပကိုထွက်ခွာမှုကိုတားဆီးမှုတွေပြုလုပ်လိုတာကြောင့်ပြည်ပကိုအလုပ်သမားစေလွတ်နေတဲ့အေဂျင်စီတွေကိုနှီးမျိုးစုံနဲ့ဖိအားပေးဆောင်ရွက်တာတွေလည်းရှိလာနေပါတယ်။ပြည်ပကိုတွားရောက်အလုပ်လုပ်မဲ့အလုပ်သမားတွေဟာပြည်ပမထွက်ခွာမီစာချုပ်ချုပ်ဆိုရမှာ25ရာခိုင်နှုန်းကိုမိသားစုထံစစ်ကောင်စီကတတ်မှတ်ထားတဲ့ဗန်တွေကနေတဆင့်မဖြစ်မနေပြန်လည်လွှဲပို့ဖို့နဲ့အခွန်200ခိုင်နှုန်းပေးဆောင်ရမယ့်စာချုပ်ကိုမဖြစ်မနေချုပ်စုလက်မှတ်ရေးထိုးဖို့ပြည်ပလုပ်သားပို့အေဂျင်စီတွေကိုစစ်ကောင်စီကဖိအားပေးပြောဆိုထားပါတယ်။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပြည်တွင်းမှာစစ်ရှောင်ဥယျာဉ်မြင့်တက်လာသလို
နိုင်ငံရေးမငြိမ်သက်မှုတွေကြောင့်ပြည်ပထွက်ခွာသူပိုမိုတိုလာခဲ့ပြီးစစ်မှုထမ်းဥပဒေအသက်သွင်းလိုက်တဲ့2024ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာပြည်ပနိုင်ငံတွေစီနီလန်းမျိုးစုံနဲ့ထွက်ခွာသူတွေစံချိန်တင်မြန်မာလာနေတာလည်းဖြစ်ပါတယ်ဆက်လက်ပြီးတော့ဘတ်စင်ကနာအနေနဲ့မြန်မာ editorial talk အစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့တော်လိုင်းတပ်ဖွဲ့တွေဖမ်းဆီးရရှိထားတဲ့စစ်ကောင်စီအရာရှိတွေဘလို့ရာဇဝမှုတွေကိုကျူးလွန်ထားတယ်လဲဆိုတဲ့အကြောင်းနဲ့ပတ်သက်လို့မြန်မာသတင်းကန်စီမံခန့်ခွဲမှု editor ဦးစိန်ဝင်းနဲ့သတင်းတောက်ဂျူချန်တို့ကဆွေးနွေးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဒီတစ်ပတ်မှာတော့ဒီတိုက်ပွဲတွေကနေပေါ်လေတော်လိုင်းတပ်ဖွဲ့တွေဖမ်းဆီးရရှိထားတဲ့ဒီစစ်ကောင်စီအရာရှိတွေထဲကဘယ်လိုမျိုးရာဇဝတ်မှုတွေကျူးလွန်ထားကြသလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောဖို့စဉ်းစားထားတယ်ပေါ့နော်။ဆိုတော့ပထမဆုံးမေးချင်တာကဒီတိုက်ပွဲတွေထဲအဖမ်းခံထားရတဲ့စစ်ကောင်စီတပ်သားတွေထဲမှာဘယ်လိုရာဇဝတ်မှုမျိုးတွေကိုကျူးလွန်ထားတာမျိုးရှိသလဲရှင်။ဟုတ်ကဲ့ကျွန်တော်တို့ရာဇဝတ်မှုတွေကျူးလွန်တဲ့စစ်ကောင်စီဘက်ကလူပုဂ္ဂိုလ်တွေကိုမကြည့်ခင်မှာစစ်ကောင်စီဘက်ကလက်နဲ့ချတာတွေကိုကြည့်လို့ရှိရင်20-20စစ်စင်ရေးပြီးတဲ့အချိန်ကစပြီးတော့ဗောနော်အခုဆိုရင်2023 October အထိကိုစစ်ကောင်စီတပ်သားနဲ့ပြည်စော်ဒီပေါင်းအလုံးပေါင်း1000ကျော်ကအလံပြူထောင်လက်နဲ့ချတာဖြစ်ခဲ့တယ်နောက်ပြီးတော့စစ်တုံးပန်းဖြစ်ခန်းစီခံရတာရှိတယ်20-20စစ်စင်ရေးပထမလိုင်းမှာနေမယ်လူ4000ကျော်20-20ရဲ့ဒုတိယလိုင်းကရမခတစ်ခုတည်းမှာဟိုပဲလူ4000ကျော်နဲ့ကရင်ညီနဲ့အဲရခိုင်တွေမှာတိုက်ပွဲတွေမှာဖမ်းခံရတာเนาะဟိုလက်နက်ချတဲ့ဒီတပ်သားကြီးတွေအားလုံးပေါင်း8000ကျော်ရှိတယ်။အဲ့ဒီတည်းမှာပေါ်ကျုံစင်တယောက်เนาะပေါ်မှုကျုံစင်10ယောက်လောက်ပါတာပြည်တာ။ဟိုပြောရရင်တော့လက်နက်ချတဲ့လူเนาะလမ်းပြူထောင်တဲ့လူနဲ့တချို့ကြတော့နောက်ဆုံးချိန်ကြီးခံတိုက်ပြီးဘလို့မှမတတ်တာတော့မှဒါဖမ်းခံလိုက်ရတာเนาะစစ်တုံးပန်းအဖြစ်ဒီလိုမျိုးပန်းကန်တဲ့ဒီလူတွေကိုတော်လိုင်းပတ်တရားနေပြီးတော့ဆက်ဆံတာတော့ပုံစံတော့တူမှာမဟုတ်ဥပမာပြောရလို့ရှိရင်လောက်ကန်ဒါကစားကြတော့လက်နဲ့ချခဲ့တဲ့ဘုံမှုချုပ်အဆင့်6ယောက်ကိုသူကလွတ်ပေးခဲ့တယ်။ဒါမဲ့2000ဒါ MND ကလွတ်ပေးခဲ့တာ2024ဇန်နဝါရီထဲမှာနမ်ဆန်မျိုးသိမ်းတဲ့အခါမှာဖမ်းမိခဲ့တယ်။တမတ်တရားတက်တမတ်မှုဘုံမှုချုပ်မမင်းထွန်းနော်ရှင်းပြတိုင်းစစ်တနာချုပ်ကပို့ချုပ်ဆိုးတင်နောက်စစ်စီပို့ကဲမှုဌာနချုပ်တက်ပေါ်မှုချုပ်မြုံမင်းတွင်းနဲ့ဒီရမကတိုင်းစစ်ဦးကြီးချုပ်ပေါ်မှုချုပ်တန့်တင်ဆိုလို့တော့ MNDA တို့ DNL တို့ကဆက်ပြီးတော့ဖမ်းဆီးထားတာဖမ်းဆီးခဲ့တာတွေ့ရရခိုင်ရှင်းနှစ်နာကိုကြည့်လို့ရှိရင်စစ်ဘန်းအောင်တဲ့ဒီကိုဖမ်းမိခဲ့တယ်အဲ့ဒီထဲမှာအမြင့်ဆုံးကတော့ပေါ်ချုပ်စင်ပါနော်ဒီလူတွေကိုသူတို့ကျူးလွန်ထားတဲ့ပြစ်မှုတွေအတိုင်းအရေးယူသွားမယ်လို့အေးပြောခွင့်ရပုံကိုခိုင်ဘူးက2024ခုနှစ်ဖေဖော်ဝါရီလတင်ကပြောထားခဲ့တာရှိတယ်။ရခိုင်ဘက်မှာဆေးရသူမှုသူကျူးလွန်ခဲ့တဲ့စစ်တပ်တွေဒီစစ်ဟိုစစ်ကောင်စီတပ်တွေရှိတယ်။ရခိုင်ဘက်ဒီခမရ3ခုကမှစစ်တပ်ကရဲသားတွေကိုဖမ်းလို့တိုက်တွန်းလိုက်တပ်ကျူးလွန်ခဲ့တဲ့ဟာတွေဒါတွေရှိတယ်။အဲ့တော့ဖမ်းမိခဲ့တဲ့စစ်တုံးပန်းတပ်အရာရှိတွေရဲ့ထောင်ချက်ပေးတဲ့ဗီဒီယိုပိုင်းတွေကိုအေးရရထားခဲ့တာရှိတယ်။ကြသွားတဲ့လာရှူကရှင်းမြတ်တိုင်းစစ်တပ်နာချုပ်တာဘုဒ္ဓတိရဲ့ကဲဝင်ဖတ်ဆိုချက်တွေတော့ကျွန်တော်တို့မတွေ့ရသေးပါနဲ့ဒီလာရှိုးတက်ထဲကနေလက်နက်ကြီးနဲ့လူတွေရက်ွက်တဲ့တောက်လျှောက်ပစ်ခဲ့တာနော်နောက်ပြီးတော့လေကြောင်းပစ်ပုံနဲ့အရက်သားတွေဘက်ကိုပစ်လို့300ကျော်ပစ်ဆုံးခဲ့ရတာရှိလို့နေအိမ်တွေတစီးခဲ့ရတာနော်နောက်ပြီးတခြားသူတို့တူးလွန်ခဲ့တဲ့ရာဇဝမှုတွေအတွက်စုံစမ်းစစ်ဆေးရမယ့်အားတွေရှိနေနောက်ပြီးလို့ပြောရလို့ရှိရင်နမ်ဆန်ကနေဖမ်းမိတဲ့ဒီတမမုံမမိထွန်းကတော့ဒီလက်နဲ့ကြီးနဲ့ပြစ်တာကြောင့်နေရင်းနေပျက်စီးရတာလူတွေတိတ်ဆုံးရတာရှိတယ်ဆိုတာမျိုးဝန်ခံထားတာရှိတယ်။ဒါအပြင်မဲ့ဟိုအညာဘက်စကိုင်းမပွေးဘက်မှာဆိုရင်စစ်ကြောင်းထိုးတာနဲ့နောက်အိမ်ကြီးတွေကိုကြာပြက်ပြီးမိရှို့သွားတာလူတွေကိုအစုလိုက်ပြုံးလိုက်ဖမ်းဆီးတပ်ဖြတ်တာတွေနော်။နောက်အရက်သားတွေရှိတဲ့အရက်သားအုပ်စုရှိတဲ့နေရာကိုဘုံကျဲတာဒါတွေကိုအမိန်ပေးစေကိုင်းတဲ့သူရောလိုက်ပါကောင်းတဲ့ပေါ်တဲ့သူကဒါတွေကကြီးမားတဲ့စီရာစုမှုကျူးလွန်ခဲ့တယ်ဆိုတာဖြစ်တော့သူတို့တွေနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာတော်လိုင်းတပ်ဖွဲ့တွေကအရေးယူဆောင်ရွက်ဖို့စူးစမ်းနေကြတာတွေတော့ရှိပါလေဗျ
Now the cook of all ladies, a gonzi, Bama, a yan soapy, jambi, so rest it down to cook. Namejina, she a one a blue set down, so a bigger a yabine, demadi, the big gem of all lady, blue set down, mugo, pamitarello, be a libaga, biola, a bono. This roddy, blue set down a butter bureau, this set down a penny, mirima, blue mule, a thousand canary sheet the lab body home. The blue sit down so red on, Macausu worry, family like that. So like that, it was immatama teacher. I'm not a cougar. He do my son, Eduria, the kind dima, Tong Yangedare, Hula, Eddie Sitchamu, Pawing, Mayago, Moko, the big Jin Lamoa, prototype with him, Ogola Salinia, Pandia Migueredo, Pia. He looked pretty poale to the Jacari, Jabby, Jacari, Pesha in it, a pan can get up. But Lucy Chong, now John, you are Lucy. ยังไงได้จริงอยู่มาเฉยใส่ได้สักกะสะ 4 เยละออกขันไก่ยินเนี่ยมีอยู่ตัวเพชรทบิ๊ดเลยจ้องสิตะมาဆိုပြီးจ้องเพชรကြီးခဲ့တယ်စစ်ကောင်စီရဲ့ထူးလေးကျင့်ထားတဲ့လက်မညွန့်တတ်တမာဖွဲ့ဖြစ်တယ်เนาะသူတို့ခေါင်းဆောင်စိတ်မမှန်နဲ့လူအိုကြီးမင်းအောင်နိုင်ရဲ့ဩဝါဒကိုခံပြီးတော့တိုက်ရဲတိုက်ရဲလက်ရဲစရဲလူစိတ်မရှိတဲ့တွေကိုစကိုင်းတိုင်းဘက်ကိုပို့ထားခဲ့တာသူတို့စားရောက်လာတဲ့2024
ในสานีในท้องนั่นเสร็จตรงนี้เป็นเช่าลงมาปีดูดีเอ็กเชนเนี่ยกาบวยเปิดดีมาจริงจุดเดียวยาดูเอ็กเชนแต่มาบอกว่ามันเนี่ยสบายเลี้ยงจริงจริงมาอยากเร็วเลี้ยงแบบโอ้โหน่าบิดอ่ะทันสีดาตับจะตายดูดีดูบริสุทธิ์จังอ่ะในท้องนั่นเสร็จเนี่ยในสานีในท้องนั่นเสร็จตรงเอาตัวบาลาลาวที่มายาวจะไปยิน ยิวชาวอูยิมูสกายวัลเล่เสบุเน่เซซีซาเร่ไทยนั่นจะคุณลงนิบาวตัวชาวเกาหลีดอเตลิลุงเซซีเอพีดอการิงีเบนเน่อะกูอีเตเซนเซกอนเซซีดูดีอะไรมาดอมันเดลีตับไปจิมยูเน่ไปดูช่วยดีดอเฮตงเกล่าตัวยาเร่ตัวสุไลปิองไลตับชาเกเร่เทมาเทนชาราบนัทเอาเนสกูเน่เมลาดูยาเยวมยูเน่มงไนมิน ที่ว่าก็จะตัดตรงเดียวตัดจากเกล้านักท่องนักเสด็จตรงกุนีมาสละสกายนัยตัดทางที่ว่าก็จะตัดสักคนเดียวกูตัดจากเกล้าเนื้อมูมยูเนียจะตัดเสียกูตัดจากเกล้านักท่องนักเสด็จตรงกุนีออกกุลาดมาวันเลมยูเนียจะตัดเชียกูเลลิตาทับยังนักท่องนักเสด็จตรงกุนีเฟรไรลาเรามาซีดีเอสวันรู้จักเพื่อนมูโบสินยัยเนี่ยนักไทยเยอะพอเดียวกูของแคบเยอะ ตัดจากตัวเราเราเสียจังรู้เสียจังทุเรศเสียมาสิเดียวารียาอันยุติมีเดียวอาจจะมาเจนดีกว่ามาตัดจากเราในมิชูรานเนี่ยตัดแค่ไหนเนี่ยตัวของพี่บีดอไอ้ของวาดินดูมีเงินมาใช้ทากันโคกเทตตะเกล้าดูเรื่องมาเต็มเช่นเช่นมาอุกฤษารีอุสเวตอบีดอภาษาเทพยันเกล้าอะไรยุบลงอยู่แต่มีโมเบชนะเกล้าเราเลยอินารีอุสเวตอบีดอตัดจากเราอะไรจังเนี่ยปีดูดีตัวไหนจะพอ วิ่งยาวที่สิจังตัวนี้ข้าที่ดีมองนั่นเนี่ยตัวนี้ตัวตักเขเรลูยี่ตัวกายยานเนี่ยชีสิบลูมิชูเกเรเอ็งจีเยี่ยตัวกายเลยเท่านี้ชีสิบีลูเรียลูยี่ตัวรูมีบารีตัวรูตาดมีเรตัวอิมตามาเสียยาบารีตัวถ้าจังเลยลูสิจังพามีเรส่วนคนว่าวันบานิจาบีดอแต่ช่วยเธอปัสสัมบลาวปียาปียาลูจินจาเรนะ นะพี่รอเลือดชาชีเป็นสิ่งที่เราตุยอะไรชีเอาหน้าเราเลือดชาชีเมื่อตอนทรานซิชันเนี่ยจัสติฟนะพยายามจะทำดีคุยกันกันแล้วพยายามจะทำเนี่ยดูดูโอ้ไทยเนี่ยที่ดีไปยังอะคือบริษัทจังที่จังมูทำมีทาราจังบริษัทยาติดที่สุดจะดีน่าจะยาบุดูซานี่เรื่องลุติยาบาลเลยแต่แกลูกใครมาเรื่องติดอยู่ยังงี้ ตาไม่เอาอะไรนู่นตะเพลงโอ้ในเงินกาเตียยุ่งมาเตียสวสุลุยยามเองใครมาจง
တက်တည်ဖြစ်လာဖို့ရှိနေပါတယ်ဗျာဒီနောက်တစ်ခုကပေါ့လေစကောင်စီကရာဇဝတ်မှုကျွလွန်တဲ့အချိန်မှာဆိုလို့ရှင်လီချောင်းကိုပို့ပြီးတော့အားပြုတ်ပြီးတုံးတာကရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီအရင်တုန်းကဒီကရင်နီမှာဖမ်းမိထားတဲ့လေရင်မှုတယောက်ရှိတယ်ပေါ့နော်အဲ့ဒီလေရင်မှုကရောဘာတွေဆက်ဖြစ်သွားတယ်လဲဆိုတာမျိုးဘာအကြောင်းတွေများကြားထားသေးလဲရှင်ဟုတ်တယ်ဒီလေရင်မှုကိစ္စခုနောက်ပိုင်းမှာသိပြီးတော့ပြောကြတာမတွေ့ရတော့ဘူးเนาะတရင်နေအစ်စ်တက်တယ်လို့ပြင်ဒါပေမဲ့ကျွန်တော်တို့ဟိုမှတ်တမ်းနေရပါလေကြီးတဲ့အခါမှာတလေးလုံးစစ်စင်ရေးဖြစ်တဲ့ဒီ2021ရဲ့နေရာစစ်ကောင်စီတပ်က KHW အမျိုးအစားတိုက်လေယူကိုကယ်ရင်းဒေါ်လာတပ်တွေရဲ့ဘက်ကတိချနိုင်ငယ်နဲ့ပြီးတဲ့နောက်10ရက်တာမှာလေရင်မိုးပေါ်လေလေတေရလေညက်ခုံပြီးတော့ဖတ်လာခဲ့လွတ်မြောက်လာခဲ့တယ်အဲ့ဒီဒီဘုံမှုခိုင်တန့်မှုကိုကရင်ပြည်နယ်နဲ့ကယားပြည်နယ်အစပ်တန်တောင်ကြီးမြို့နယ်ကမာဒီပိုလီရွာနဲ့မယောပိုလီရွာကြားမှာဖမ်းမိခဲ့တာဖြစ်ခဲ့တယ်ပြောရရင်ဘုံကျဲဖို့လာရင်းနဲ့လေရင်ပြက်ကြပြီးတော့ဖမ်းခံလိုက်ဟိုစစ်ကောင်စီဘက်ကတော့ပြောတာအဲဒီကျွန်တော်ကဒါစစ်ချုပ်ရင်းဆိုပြီးတော့ပြောတာပေါ့လေနော်ဒီလေရင်ရဲ့လေရင်မှုပုံမှုခိုင်တတ်မှုဟာမြကြီးနာမြို့နယ်တောင်သူဘုံနဲ့ကရင်မြို့ကိုအနည်းဆုံးအချိန်40လောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ပြဆိုလာတာရှိတယ်ဒီလိုဘုံကျဲတိုက်ခိုက်မှုတွေကိုလုပ်ဖို့အတွက်သူတို့ရဲ့အထက်အရာရှိတွေကမြေပုံညွှန်းတွေနဲ့ခိုင်းစေတာကြောင့်အမိန်ပေးခိုင်းစေတာကြောင့်လုပ်ရတယ်လို့ပြဆိုဟိုတာကိုတွေ့ရသေးကြတာတကူကသူ့ရဲ့ပြစ်မှတ်တွေထဲမှာဆေးရုံတွေလူနေအိမ်တွေကျောင်းတွေပါတယ်လို့တည်တဲ့ထဲမှာအပြစ်မဲ့ပြည်သူတွေအများကြီးပါတယ်နောက်နေအိမ်တွေပျက်စီးခဲ့တာရှိတယ်မိတကွဲအားတကွဲပြစ်ပြီးတော့ဘဝတွေပြုခဲ့ရတာရှိတယ်ဒါမဲ့ဒီအတွက်ကိုသူစိတ်မကောင်းဖြစ်ရတယ်လို့ဟိုထုတ်ထော်ပြောဆိုထားတာရှိတယ်။ကျွန်တော်နားလည်ထားတာသူ့ကိုကင်းဒီပွဲတွေကကောင်းကောင်းမွန်မွန်စောင့်ရှောက်ထားပေမဲ့သူကျူးလွန်ခဲ့တာတွေကတော့သိနိုင်မို့အသေးစိတ်စစ်ဆေးမှုတွေဆက်လုပ်နေတော့ဖြစ်တယ်လို့နားလည်တာ။ဒါကလည်းဒီ KIC ဆင့်တရားရုံးမှာအမှုအနေနဲ့ဆွဲချက်တင်ဖို့ပြင်ဆင်နေတာဖြစ်နိုင်တယ်။တရားစီရင်ရေးကတော့ကရင်ဒီတရားစီရင်ဥပဒေအတိုင်းလုံးမှာဖြစ်ပြီးတော့တရားစွဲဆိုတာတွေအမှုစစ်တာတွေစင်ကြက်ချတာမျိုးတွေလုပ်ဖို့ရှိပေမဲ့ဒီတရားစီရင်ရေးမှာတော့ NUG နဲ့လည်းဆက်ဆက်မှုရှိကောင်းရှိနိုင်တယ်လို့ကရင်ပြည်ဂျာကာလအုပ်ချုပ်ရေးကောင်စီ IEC ကအတည်ပြုပြောထားတာရှိပါတယ်ဗျဒီနောက်တစ်ခုကရခိုင်ဘက်ကနဲ့ဟိုဆက်ချင်တယ်ပေါ့နော်အဲလက်ရှိ AA ကဒီဖန်စီရရှိထားတဲ့ဒီမူတီတောင်တရင်မှုကဒီတိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ကဒီအာစာအဖွဲ့နဲ့ပေါင်းတိုက်ခဲ့တယ်ဆိုပြီးတော့ဝန်ခံထားတာလည်းရှိတယ်ပေါ့နော်အဲဒီစစ်ကောင်စီကကင်ဆွဲထားတဲ့ဒီ2008ချေဦးမှာဆိုလို့ရှင်ဒီနိုင်ငံသားလက်နက်ကိုင်အဖွဲ့တွေနဲ့အဖွဲ့တွေကဒီနိုင်ငံထဲမှာအခြေချအဖွဲ့မရှိဘူးလို့တရားဝင်ပြောထားတယ်ပေါ့လေဒါပေမဲ့ဒီမြေပြင်မှာကျတော့သူတို့ကပေါင်းတိုက်နေတာတွေရှိတယ်ပေါ့နော်တခြားနေရာတွေမှာလည်းရှိပါတယ်ဒါကလည်းဟိုရာဇဝတ်မှုလို့ပြောလို့ရှာနိုင်မလားရှင်စစ်ကောင်စီကဒီဒီစစ်အာဏာရှင်ဆိုတာတော့အပြောတစ်မျိုးလုပ်လို့မျိုးပေါ့သူအာဏာရရေးအတွက်ပါမဆိုလုပ်တဲ့သဘောတော့သူတို့တောက်လျှောက်ဝါဒပြန်တာတွေကတော့သူတို့ကတိုင်းပြည်ကိုကာကွယ်တယ်နော်စောင့်ရှောက်ပေးတဲ့အဖွဲ့အစည်းသူတို့တတ်တာမရှိလို့ချင်းနိုင်ငံတော်ကြီးကပြိုကွဲမယ်နော်သူတို့ကိုစန့်ကျင်တဲ့လူတွေအဖွဲ့အစည်းတွေဆိုရင်အများအမ်းဒါနိုင်ငံတော်ပြိုကွဲအောင်လုပ်နေတယ်ဆိုတဲ့ဟာဥပမာ NLD ဆိုရင်ဒါပြပအာကိုပစိန်ရိုးဟာလား NLD ဆိုကရွေးချယ်တင်မြှောက်ခံရတော့လဲအနောက်နိုင်ငံရဲ့ဩဇာကံဆိုပြီးပြောပြန်အန်ယူဂျီအခုအန်ယူဂျီဖြစ်လာတော့အန်ယူဂျီကိုလည်းသူတို့ပြောတာကနိုင်ငံသားလူတွေရဲ့စေလေ့ကျင့်မှုတွေနည်းပညာတွေနဲ့ဒီပါထောက်ပံ့ကိုဒါဟိုအန်ယူဂျီတွေမှမဟုတ်ဘူးဟိုခုခံတော်လှန်နေတဲ့ဒီတော်လှန်စစ်တစ်ခုလုံးကနိုင်ငံသားဩဇာကံဖြစ်တယ်ဆိုတာဖြစ်တယ်ဆိုတာမျိုးနော်ဒါမျိုးတွေပြောကြအဲ့တော့စစ်ကောင်စီကသူတို့တော်လှန်တဲ့လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေဆိုရင်ဒီလိုပဲပြောနေကြဖြစ်သူတို့ကသူတို့တတ်တာကတိုင်းပြည်မှာမရှိတော့ရင်တရုတ်ဘင်္ဂလားဒေ့ရှ်တို့လိုနိုင်ငံတွေရဲ့ကျူးကျော်မှုတွေနဲ့တိုင်းနာဘာဂမမှုအောင်ရောက်မယ်ဆိုတာမျိုးနော်ဒါသူတို့ရဲ့စစ်ကောင်စီရဲ့အစည်းအဝေးတွေဝင်ကြီးဌာနအဆင့်တွေမှာတော့မှထည့်ပြောတာတွေ့ရစစ်ကောင်စီရဲ့တရင်းလာရှင်းလင်းပွဲမှာနော်ပြောဆိုခွင့်ပုဂ္ဂိုလ်ဗိုလ်ချုပ်စော်မင်းတွန်းက AA နဲ့အာစာပေါင်းပြီးတော့တိုက်ပွဲပေါ်နေတာဖြစ်တာကြောင့်သူတို့ကမရှိလို့ရှိရင်ရခိုင်နေလူမျိုးပြောက်တဲ့အချင်းတွေရောက်မယ်ဆိုတာမျိုးထည့်ပြောမှုတာမှတ်မိမယ်ထင်တယ်။ရခိုင်မှာတိုက်ပွဲတွေပြင်းထန်လာတိုင်း
เอียอาสาเนี่ยปองมีတော့သူတို့တိုက်ခိုက်နေတာလို့เนาะဒါဆွဆွဲတာဒါမျိုးနှစ်ထောင်ဆက်ခွနဲ့လောက်တည်းကစဆွဲတဆယ်နှစ်ဆက်ကွန်စစ်စင်နောက်ပိုင်းမှာစစ်တပ်ကဒီစစ်ကောင်စီတပ်ကအထိနာလာတဲ့အချိန်မှာရခိုင်ကိုလက်လွတ်သွားမှာသို့တော့အေအေကိုတိုက်တဲ့နေရာမှာစစ်ကောင်စီနဲ့အာစာနဲ့ပေါင်းပြီးတိုက်တာလို့လားအာစာရိုးရဲ့ရည်ရွယ်ချက်ကလည်း ရှင်ရှင်လင်းလင်းမရှိဘူးအဲ့ဒီဟာပါလေဒီရခိုင်မှာသူတို့ဟိုကိုပိုင်အုပ်ချုပ်ပြထားဝင်လိုချင်တာလားเนาะဘယ်လိုလဲပြီးတော့အာစာရဲ့နိုင်ငံရေးလမ်းစဉ်ပါလဲဆိုတာရှင်းရှင်းလင်းလင်းမတွေ့ရရခိုင်ပြည်နယ်ထဲမှာဒီရှိတဲ့မိုးရိုးညမွတ်စလင်တွေကိုစစ်တပ်ပိနေတာအာစာလောက်တာရှိတယ်နောက်ပြီးတော့ဒီဘူဒီတောင်မြို့ပေါ်ကအိမ်တွေကိုမီးရှို့ဖို့ဆာယဖတ်ဒီစစ်ပယ်ကြီးကလုံလုံကြီးတက်
ตรงเนี้ยตัดความมุ่งปมมุ่งหลังตรงอ่ะวันขันพิจารณาได้สิเลยไอ้ที่ปมมุ่งเยี่ยววันขันจะดีเดี๋ยวมาอุดีดาวมีปาวันจะมาสิเลยปาวันจะย้อนเรียบบ่เลยอยากใครเนี่ยนะน้ำมุสเน่เนี่ยให้ดูไอ้แต่ตุลกุมมาเท่ากันเลยดูเลยที่อาร์คัตตัดตอนเนี้ยแต่เส้นเนี้ยตัวเดียวดูเลยกูฮันซีข้อสองวีโร่ยายเนี่ยตัดพิจารณา เราเกิดเฉยๆตัวอย่างเนี่ยทำไมจะเป็นมาเลยโรฮิงญาหรือกูเสื้อสูงเนี่ยบางอย่างสว่าก็จะเสียสังเกตนะเราเสียจมูกเลยลุงยอดงตัดแขนมุกิสาลีจูหลงเกล้าดิสิโร่ไหนเงินก็มาโรฮิงญาก็จะอายุ60ปีเลยเส้นสักการะโอ้อาณาโอ้สู้ทารีเสด็จก็รักใครเนี่ยโรฮิงญาโอ้มาเตะเราบิดอ นั่นไงก็สาลีสิเลยต้องชาลีสิเลยปีนั่นไงจะได้มีการตัดที่คุณผู้ชมสุดเลยฮันเนี่ยปัตตาบีโร่สั้นๆเลยพี่ว่าเองปีเกเรอโกลลาซังอ่ะเว้ยจังไห้โอกาสทารุขึ้นยี่อ่ะสิ่งที่เป็นการเนี่ยรัสเซียตัดที่ลายเอาบีโร่กูนี่ใกล้ๆปีบาสุรามิวรัสเซียมีดีอาสปอนยังการเนี่ยบีโร่ต้องแข่งเกล้าตัวอย่างเลยไอ้ที่เราดีลูเรม่ามูเยลูมิชิวบาริโร่เลวเต้นเนี่ย บาริโร่มาลุ้นเต็มมือสุรามิวมิชิวอาณาจักรเลมันลุ้นเนี่ยอากงลุ้นเหมือนสุรามิวท้าไปสิอากูว่าอาสาวต้องชาบีโร่อยากใครเนี่ยโรฮิงญาลุงวิปริกุกตาเปียวมิซาทัลลังบีอาณาเลมันลุยอาบูตัวบาเวลลุยอาสุรายเอซีบายเมพิลนะเปียวอารุจิเงี้ยกูจีเลยลุงเอริสิมุมาทำมันเนียเราใครน่ามาเอาเมียนอ่ะแต่ต้องจังงานนี่ชอบจังงานอยู่ดี สิ่งนั้นเป็นเรื่องที่ตัดสินไปไม่พิจารณาสิ่งนี้เราเปลี่ยนแต่ดีดูข่าวเรื่องลูกตาหมอมยาตัวภาษีวิโรคายาวไหมเนาะไม่เอาอะไรหรอกประตูตีงัดตีไม้ปีโยสูเรสิ่งนี้ตัวเราต้องมุ่งไปยังรู้ไว้ขันจีนี่รู้ไหมทำไมเลยแต่พม่าแต่แกนี่ท่าหรอใช่ไหมเอามาสิการนาตัวไปไหมมันนี่ได้เนี่ยมาเนาะโซ่สิบวันที่พิบิดอตุยสิสการีอาส่งโซเชียลมีเดียจงนี่เลย เดี๋ยวใครมาช่วยยี่ยี่ตะกูเว้ยโอ้ตะใครแข็งเนี่ยเป็นอะไรยี่ตะก็ลลลว่าไม่นี่ท่าเป็นอะไรก็เชื่อมาเลยจะบีดอ๋อสิสการีจอมตู้เป็นการอ๋อโชว์นี่รอเซ็ตโชว์นี่รอไอ้ที่มาสาวที่ยามยาพี่ลีโอ้บีดอตัวอยู่แต่อยู่เนี่ยยี่เซ็ตจันจุดเดียร์ฮาร์ดีลูกดูพี่ตาบ้าไปจุดเชิง ดีแล้วใช่บ่เลยบลูเบอร์พี่เพื่อสักกองสิจุลนทาร์ดีอยากจะเว้นบุรีก็แล้วใช่ที่พันสี่อาชีทาร์ดีลูดีอันนี้เนี่ยบ่เลยถ้าก็แต่ใช่ตัดตีลูเบอร์เปียวลูชามาบ่เนาะจ้ะสุรศรีที่เดบะสุนุยราบูที่มาเป็นชนะไรจะมาเลยจ้ะเช่นในเปียบิสุรศรีโอเคขนาดที่จุดมาเลยจะมาเรื่องนี้จะมาเรื่องยูกาทอลเลนี่เนี่ยแต่ในสี่เซนเว่ยแต่ในสามมารีสัตว์เอ็มยังจะดูเนี่ยปัตตาบีตัวดาชโนนี่เนี่ย วิบันจันทร์ยูจัดด้วยในยิ่งคนเปลี่ยวเปลี่ยวเช่นในจังยาริโกจมารุยมิซิมารีดิวสามมาเชนสุรเดลิกรันกรุ๊ปโกไซต้าเปโปนันจาวาเรตัวดาชโนเยวิบันจันทร์ยูจัดดีโกจูจูวาเรชิมมิซิมารีดิวเยดิกินิมันาดัวซีซังอารอติลาวปาเวนุมานังันดูนังันนาปังเซียนาเชนบิการีกินเวบีโคเซนบาจามาชนาวาซิลูมิซิมารีดิวเพื่อนาริกาสุดามยาดาปูตาไลปาเรนุมาบิกรีเนตุยดีเนเมมิซิมารีดิวเปปเปปาเร นาสิงเกจารีอาลงจะมาจาวาจีชิมยูซิมาร์เรดิโอฮะยามาปีตรีอัตราเท่าไรเดือนสัปดาห์ละสิบบาทเลยยูซิมาร์เรดิโอมันเป็นอีซีซิงโอ
Nesim Minet Shinai Gani Shinai Kwe T 108FM Facebook page Nesima News in Bamix Facebook page Nesima 108FM Podcast Stroma Nasa Naimabi